ရခိုင်ပြည်နယ်မန်အောင်နယ်စကူကျွန်းအကြပင်လယ်ပြင်မှာအရှေ့ချောက်ပေကန်ရှိတဲ့လပိုင်တကောင်ကိုတိတ်ဆုံးလျက်တွေ့ရှိခဲ့လို့သိရပါတယ်။ရခိုင်ပြည်နယ်တောင်ကုန်းမြို့ကနေမန်အောင်မြို့ကိုပြေးဆွဲနေတဲ့ရှေ့ပြည်နယ်ဆက်ရှိရှက်ပြည်အမြင်ရင်ဟာဧပြီလ19ရက်နေ့ကမန်အောင်မြို့ကနေတောင်ကုန်းမြို့ကိုထွက်ခွာလာစဉ်မနက်7:00နာရီဝန်းကျင်အချိန်မန်အောင်ကျွန်းနဲ့စကူကျွန်းအကြပင်လယ်
ကျောင်းကိုတမောဆိုင်မှာပဲကိုခွဲကြည့်တော့လက်လက်ဆက်ဆက်ရှိနေသေးပြီးတိတ်ဆုံးချိန်မကြာသေးကြောင်းရှစ်ပြန်ဆက်ရှိရင်းဝင်ထံဦးအောင်မျိုးထွန်းကပြောကြားပါတယ်။အီဗရာကိုရနေကလည်းကွာမျိုးနဲ့စီရီတောင်ကွင်းကျွော်အုပ်စုကြောက်ကောင်းကျွော်အနီးပင်လယ်လိပ်ထင်းသေးရေကမ်းခြေမှာအရှိပေ40ကျော်ရှိတဲ့ဝေလာ50ကောင်တောင်တင်းကတည်ဆုံးခဲ့မှုဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။အယာရီမြေအတွင်းစက်စားနေထိုင်တဲ့အယာဝတီလက်ပိုင်တွေဟာလည်းရှော့တိုင်ငါဖန်းစီမှုတွေကြောင့်တည်ဆုံးမှုတွေမကြာခဏဖြစ်ပေါ်နေရဖြစ်ပါတယ်။အခုတည်ဆုံးလျက်တွေ့ရှိရတဲ့လက်ပိုင်မျိုးစိတ်ကိုအတိမပြုတ်နိုင်ပေမဲ့ကဘာရှာပါမျိုးစိတ်စရင်ဝင်အယာရီလက်ပိုင်တွေဟာအယာရီမြေကြောင်မြဝကျွန်းပေါ်ဒေသရခိုင်ကမ်းရိုးတန်းနဲ့ပိတ်ကျွန်းစုတို့မှာစက်စားနေထိုင်တယ်လို့သိရပါတယ်။ ARB လပိုင်းတွေကိုစောင့်ရှောက်နိုင်ဖို့ငါလုပ်ငန်းဦးစီးဌာနနဲ့ကမ္ဘာတားငယ်ထိန်းသိမ်းရေးအဖွဲ့ WCS တို့ပူးပေါင်းပြီးတော့သကိုင်းမင်းကွန်းဒေသကနေရွှေဘိုကြောင်မြောင်းဒေသအကြား ARB မြေကျောင်းတစ်လျှောက်ကို ARB လပိုင်းထိန်းသိမ်းရေးနယ်မြေအဖြစ်သတ်မှတ်ကစောင့်ရွက်နေရလဲဖြစ်ပါတယ်။